ဒီနေ့ video လေးကတော့ group component တက်တွေအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဒီ video visit course မှာပေါ့ဒီ video visit tutorial မှာတော့ component group တွေက video နဲ့ဆိုင်တဲ့အကြောင်းအရာတော့မဟုတ်တော့ညာလဲ video အသုံးပြုတဲ့အခါမှာ group တွေ component တွေကနည်းနည်းလေးပါဝင်ပတ်သက်နေလို့ပြောပြရခြင်းဖြစ်ပါတယ်အဲ့တော့ဒါကြီးတွေအားလုံးကျွန်တော် group တွေပါဒီကောင်ရဲ့ကျွန်တော် group ဖွဲ့ထားတယ်ပြီးတော့ဒီကောင်လေးကိုထပ်ပြီး group ဖွဲ့ထားတယ်အဲ့ group နဲ့ component အကြောင်းကိုနည်းနည်းလေးကွဲပြားအောင်ကြည့်ကြအောင်အဲ့ကျွန်တော်တစ်ခုကူးလိုက်ပါမယ်အဲ့ကျွန်တော် group ကြီးကူးလာခဲ့တာပါအဲ့အကုန်လုံးကိုကျွန်တော် explore လုပ်လိုက်ပါမယ်ပြီးရင်ဒီကောင်တွေ၃ခုလုံးဖြတ်လိုက်မယ်ဒီကောင်ကိုလည်း explore မလုပ်ခင်ဒီကောင်နဲ့သွားပြီးပေါင်းသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါကိုအရင်ဆုံး group ပြန်လုပ်မှာနောက်ပြီးဒါမှ explore လုပ်ပြီးဒါကို component ဖွဲ့လိုက် make component create ပြီးကျွန်တော်ထပ်ပွားကြည့်မယ်အဲ့တော့ကျွန်တော်တို့တွေဓာတ်ကြီးအကုန်လုံးပေါင်းပြီးတော့ group လုပ်လိုက်မယ်အဲ့တော့ဓာတ်ကြီးအကုန်လုံး group ဓာတ်တွေကဒီထဲမှာဒီဆက်လေးတွေကcomponent generate group အဲ့တော့ထပ်ပြီးပွားလိုက်မယ်၄ပေးပါဘာကွာဝါလဲကြည့်အောင်အဲ့တော့ group ပိုင်းကိုကျွန်တော်လုပ်ကြည့်မယ်ကျွန်တော်တို့အထက်မှာ shape တစ်ခုဆွဲတယ် push boot 2နဲ့တင်ဆွဲတယ်ဘာမှသူ့အနောက်မှာကျန်တဲ့ဟာပြောင်းလဲခြင်းမရှိပါဘူးသို့တော့ component မှာတော့ရှိပါတယ်ကျွန်တော် shape ဆွဲမယ်ဆိုသူနဲ့ပတ်သက်တဲ့ shape အကုန်လုံးတိုင်းမှာပါတယ်ဒါကဒီဟာကြီးကြောင့်မဟုတ်ဘူးเนาะဒီအပြားလေးတစ်ခုကြောင့်ပဲဒီအနောက်ကဟာတွေပါတာဒီဟာကြီးတစ်ခုတော့ group ပါအဲကျွန်တော်တို့အနောက်ကဒီပေါ်မှာပေါ့ပြင်မယ်ဆိုရင်နောက်ကတော့လုံးဝပြင်ချင်းရှိမှာမဟုတ်ပါဘာလို့ဆိုဒီကောင်ကြီးက group ဖြစ်နေလို့ group နဲ့ component ကအဲ့ဒါပါအဲ့တော့တက်ကကျွန်တော်က01လို့ထားထားတယ်ဒါပေမဲ့အကုန်လုံးကို sorry မျက်လုံးလဲမိတ်လာအကုန်လုံးပျောက်သွားတယ်ဒါတွေကတော့ကျွန်တော်နောက်ဆက်တင်တဲ့အရာတွေမို့လို့ပါအဲ့တော့ကြည့်အောင်ဘာလို့အကုန်လုံးပျောက်သွားလဲဆိုတော့ကျွန်တော်ဒီတစ်ခုကိုပဲကျွန်တော်တင်ခဲ့လို့အဲ့တော့တက်ကိုဘယ်လိုဖန်တီးရမလဲ group ပဲကျွန်တော်ထပ်ပွားလိုက်မယ်ဒါ01ကျွန်တော်ငကိုလောက်ပြီးသားမဟုတ်လို့ဒါကို02အနေနဲ့ထားမယ်အဲ့တော့ plus တစ်ခုလောက်လိုက်ပါ02တက်က layer သဘောမျိုးပါ layer လို့လည်း2019မှာခေါ်ပါတယ်ဒီ SketchUp Pro ရဲ့2019 version မှာ layer လို့ခေါ်ပါတယ်တချို့တွေ version တွေမှာ tag တွေပဲအဲ့တော့သူ့ကိုကျွန်တော် select ပေးမယ်ဒီ entity info ထဲမှာကျွန်တော်02လို့ထားလိုက်ပါမယ်အဲဆိုရင်1ကိုမျက်လုံးပိတ်ရင်2ကိုမျက်လုံးပိတ်ရင်2ပြီးသွားရင်ကျွန်တော်တို့တွေ color ပိုင်း tag တို့နှိပ်ကြည့်ပါအဲ့တော့ဒီ1 layer မှာထားတာဒီ color ပေါ့ color ကျွန်တော်အရောင်ပြောင်းလဲလို့ရတယ်เนาะဒါဒီ layer နဲ့ပတ်သက်တဲ့ဟာလေးတွေပါဒါသူ့ပေါ်အရောင်တက်ရောက်သွားလားဆိုတော့မဟုတ်ဘူးကျွန်တော်တို့ဒီ layer ပေါ်မှာထားလို့ဒီ layer ရဲ့ color တက်ရောက်နေတာမထားချင်ကျွန်တော်ဒီ color ပိုင်း tag ကိုပြန်ဖြတ်ထားလို့ရပါတယ်အဲ့တက်တွေကတော့အဲ့လိုမျိုးပုံစံလှုပ်ရှားတယ်ဘာလို့ group တွေကိုအသုံးပြုရလဲဆိုကျွန်တော်ဒီကောင်တွေကိုအကုန်လုံးပြန်ဖြတ်လိုက်တယ်မယ် group ကြီးကိုမှ make component လည်းလုပ်လို့ရတယ်เนาะအဲ့တော့ group ပေါ်မှာ make component ဖြစ်မယ်ဆိုရင်ဒီ component ကအထက်မှာ group တစ်ခါရှိသေးတယ်ဆိုတဲ့သဘောပါဘာပဲဖြစ်ဖြစ်ပါကိုနောက်ပိုင်းနားလည်တော့အဆင်ပြေပါတယ်ငါးပြီဒါက group ကြီးငါးပြီပြီးတော့ရင်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီကောင်ကို color ပေးလိုက်ပါ material ထဲမှာ color နှိပ်ကြည့်လိုက်တော့ဒီကောင်တွေအကုန်လုံး color နှိပ်ပြီးတော့ပြီးကျန်တဲ့အရာတွေအားလုံးအကုန်ပြောင်းလဲသွားပါတယ်ဒီကောင်ကြီးကိုသွားပေးမယ်ဆိုရင်တော့ကျွန်တော်တို့ဒီဖြစ်မှာမဟုတ်ပါဘူးဘာလို့ဆိုကျွန်တော်တို့က group ကြီးကိုသွားပြီးတော့ copy ကူးထားလို့ပါအဲ့တော့ဒီကောင်ကိုပြောင်းနိုင်ဖြစ်ချင်တယ်ဆိုရင်ဘာလုပ်လို့ရလဲဆိုရင်အဖြူနော်ဒီကောင်ကအဖြူဆိုတော့ဒါပြန်ပေးလိုက်မယ်ဒီကောင်ကို make component လုပ်လိုက်ပါ make component လုပ်ပြီးတော့ကျွန်တော်ထပ်ပွားကြည့်ပါ6ပေးပါအဲ့ဒါကြီးကိုအကုန်လုံးပြင်ကြည့်ပါနော်ပြင်ပြောင်းလဲကြည့်ပါသူ့ရဲ့ channel သူ့ရဲ့ကိုယ်ပါလိုက်ပြောင်းလဲပါ
ဒီဘက်ကမပြောင်းလဲဘူးဆိုတော့ဒီ group အနေထားမှာရှိနေတော့မှ copy လုပ်လို့ပါဒီဘက်ကပြောင်းလဲတာတော့ component အနေထားရောက်ပြီးမှ copy လုပ်လို့ပြောင်းလဲတော့သွားတာပါအဲ့တော့ဘာဖြစ်လို့ group တွေ component တွေကအသုံးဝင်လဲဆိုရင်နောက်ပိုင်း SketchUp ကိုသုံးလာတဲ့အခါမှာကျွန်တော်တို့ material တွေလောက်လိုက်မှာဥပမာကျွန်တော်ဒီကောင်လေးကို color လေးတစ်ခုပေးလိုက်တယ်ဆိုရင်ချင်းလက်ငယ်မှာကျန်တဲ့သူနဲ့ပုံစံတွေအားလုံး color changes ဖြစ်သွားအောင်အဲ့တော့နောက်ပိုင်း view တွေပါအသုံးပြုတဲ့အချိန်မှာတော်တော်လေးလျင်မြန်တယ်လို့ပြောလို့ရတယ်rendering time လျင်မြန်တာတော့မဟုတ်ပါဘူးတခြားကိုအလုပ်လုပ်ရတဲ့အချိန်မြန်တယ်ညံဆန်တယ်ပြီးတော့လူမပင်ပန်းဘူးlayer တွေထားခြင်းဖြင့်နောက်ပိုင်းကျွန်တော်တို့တွေက file တွေအများကြီး decoration ပိုင်းတွေထားမယ်ပေါ့ကျွန်တော် interior design တွေအများကြီးထားမယ်ဆိုရင် file တွေအများကြီးလေးလာ exterior မှာဆိုလဲတစ်ပင်တွေလမ်းတွေပိုင်းနဲ့ file တွေအများကြီးလေးလာတဲ့အချိန်မှာကိုယ့်ရဲ့ဆက်ကမနိုင်တဲ့အခြေအနေတို့အရင်လေးလို့ graphic ကမလှုပ်ရှားနိုင်တော့တဲ့အခြေအနေတွေမှာသူကဒီ view ပေါ့ညနေပြင်လှုပ်ရှားတာအရင်လေးတယ်အဲ့လိုမျိုးလေးတဲ့အချိန်မှာကျွန်တော် rendering time တွေ lightning ချိန်ရရင်ကြာတယ်ကြာ frame တွေချိန်ရတာတွေ material apply လုပ်ရတယ်ကြာတယ်ဒါကြောင့်ကျွန်တော် layer လေးတွေပိတ်ဖွင့်လုပ်ပြီးတော့ frame ချိန်ကြတယ်အဲ့တော့ဘာဖြစ်လဲဆိုတော့ပို့ပြီးတော့မြန်ဆန်တာပေါ့ကိုယ့်ရဲ့လုပ်ချိန်ဒီနေ့ဗီဒီယိုလေးက group ရဲ့ component တက်တွေအကြောင်းပြောသားပေးတာပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်